္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ရဲ့ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုမှာတည်ရကူဝိရသူအပါအဝင်မဘာသာဖုံးကြီးတွေပါဝင်ပတ်သက်နေတဲ့ဆိုတာကိုအပြည်ပြည်ဆိုင်ရာတရားရုံး ICJ ကိုဂမ်ဘီယာနိုင်ငံရှေ့နေအာဆာလန်ဆူလမန်ကတရားဝင်တင်ပြလိုက်ပါတယ်။စေအုပ်စုရွေးကောက်ပွဲကိုစတင်ကြောင်းရန်ကုန်မြို့တော်ခမ်းမရှိမှာဆန္ဒပြခဲ့တဲ့လူငယ်တအုပ်ဖမ်းဆီးခံလိုက်ရပါတယ်။အီရန်နဲ့ကုန်သွယ်မှုပြုတဲ့နိုင်ငံတွေအပေါ်မှာ25%အခွန်စည်းကျပ်မယ်လို့အမေရိကန်သမ္မတထရန့်ကကြေညာလိုက်တဲ့သတင်းအပါအဝင်ရန်ကုန်ခေတ်သစ်ကနေ့လည်ခင်းရရှိထားတဲ့နိုင်ငံတကာသတင်းတွေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ရဲ့ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုမှာတည်ရကူဝိရသူအပါအဝင်မဘာသာဖုံးကြီးတွေပါဝင်ပတ်သက်နေတဲ့ဆိုတာကိုအပြည်ပြည်ဆိုင်ရာတရားရုံး ICJ ကိုဂမ်ဘီယာနိုင်ငံရှေ့နေအာဆာလန်ဆူလမန်ကတရားဝင်တင်ပြလိုက်ပါတယ်။မနေ့ကဇန်နဝါရီလ12ရက်နေ့ ICJ တရားရုံးမှာအမှုပြန်လည်စတင်ကြားနာတာနဲ့မြန်မာစစ်တပ်ရဲ့ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုမှာတည်ရကူဝိရသူအပါအဝင်အစိုးရမဘာသာဖုံးကြီးတွေပါဝင်ပတ်သက်လှုံ့ဆော်ခဲ့တာတွေကိုတပ်တွေနဲ့တကွဂမ်ဘီယာနိုင်ငံကတင်ပြလိုက်တာပါ။2016ခုနှစ်ရိုဟင်ဂျာတွေပေါ်ပထမလိုင်းတပ်ဖြတ်တိုက်ခိုက်မှုတွေပြီးမှစစ်တပ်ကအစိုးရမဘာသာဖုံးကြီးဝိရသူကပဋိပက္ခဖြစ်နေတဲ့ရခိုင်ရှေ့တန်းနေရာတွေအထိတွားရောက်ဖို့ကူညီပေးခဲ့ပြီးစစ်တပ်အရာရှိတွေနဲ့တွေ့ဆုံခဲ့ပါတယ်။ဝိရသူကရိုဟင်ဂျာတွေပေါ်နှိမ်ချတဲ့အသုံးအနှုန်းတွေကိုသုံးစွဲလေးရှိပြီး2016ခုနှစ်မှာသူကရခိုင်ဒေသကနေပြန်လာပြီးတဲ့နောက်ရခိုင်ကဇေဒီပြည်နဲ့ကြက်ပြင်ကျေးရွာတွေမှာစစ်တပ်ကနေမြေရှင်းလင်းတယ်လို့အမည်တပ်ပြီးတပ်ဖြတ်မှုတွေလှုံ့ဆော်ခဲ့တယ်လို့ဂမ်ဘီယာနိုင်ငံရဲ့ရှေ့နေအာဆာလန်ဆူလမန်ကတရားရုံးမှာတင်ပြလိုက်ပါတယ်။အဲ့ဒီအပြင်မင်းအောင်လှိုင်က2023ခုနှစ်ဇန်နဝါရီလ4ရက်နေ့နိုင်ငံတော်အတွက်အကျိုးပြုလုပ်ငန်းတွေလှုံ့ဆော်နေဆိုပြီးမဘာသာအစိုးရဝိရသူကိုတိရိပြန်ချီပွဲအနှင်းခဲ့ပါတယ်။ဝိရသူကရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်ရေးအမုန်းစကားတွေကိုတွင်တွင်ကြဲကြဲပြောဆိုခဲ့ပါတယ်။စစ်တပ်နဲ့စစ်တပ်လက်အောက်ခံအဖွဲ့တွေကဝိရသူကိုထောက်ပံ့ကအဲ့ဒီအမုန်းစကားတွေကိုလူမှုကွန်ရက်ကနေတဆင့်ဖြန့်ဝေခဲ့ကြပြီးရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်ဖို့လှုံ့ဆော်ခဲ့တယ်လို့သူကတင်ပြထားပါတယ်။ဒါအပြင်ဒီတကူဖုန်ကြီးဆိုသူကလည်းဗုဒ္ဓဘာသာမဟုတ်သူတွေကိုတပ်ဖြတ်ရင်ပြစ်မှုကျူးလွန်တာမဟုတ်ပဲဗုဒ္ဓဘာသာကိုမသိသူတွေဟာတရိษံတာတာဖြစ်ပြီးလူတို့တော်မခေါ်ထိုက်တယ်လို့သူတို့ကိုတပ်ဖြတ်တာကအာကုသို့မဖြစ်ဘူးဆိုတဲ့ဟောပြောချက်ကိုလည်း ICJ တရားရုံးကိုတပ်သေးဖြစ်ဂမ်ဘီယာနိုင်ငံကတင်ပြခဲ့ပါတယ်။အဲ့လိုဒီတကူဖုန်ကြီးရဲ့ဟောပြောချက်ကိုကုလသမဂ္ဂအချက်လက်ရှာဖွေရေးမစ်ရှင်ရဲ့အစီရင်ခံစာမှာမှတ်တမ်းတင်ထားပါတယ်။မြန်မာနိုင်ငံမှာလူမျိုးတုံးတပ်ဖြတ်မှုကိုကျူးလွန်ခဲ့တဲ့စစ်တပ်ကအခုအခါရွေးကောက်ခံရသားဆိုးရကိုဖြုတ်ချတဲ့အထိရဲတင်းလာခဲ့တယ်လို့အပြည်ပြည်ဆိုင်ရာတရားရုံး ICJ မှာဂမ်ဘီယာတရားရေးဝန်ကြီးဒေါ်ဒါချယ်လိုကတင်ပြခဲ့ပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကရိုဟင်ဂျာတွေကိုဖျက်ဆီးရန်ပြစ်မှတ်ထားခဲ့သည်လို့လည်း ICJ တရားရုံးမှာဂမ်ဘီယာနိုင်ငံကတင်ပြခဲ့ပါသေးတယ်။ဒါဟာအပြည်ပြည်ဆိုင်ရာဥပဒေရဲ့နည်းနည်းခက်ခဲတဲ့အကြောင်းအရာတွေပေါ်ညှင်းခုန်နေတာမဟုတ်ပဲတကယ်လူသားတွေတကယ်ဖြစ်ရတွေနဲ့တကယ်လူသားအုပ်စုတစုအကြောင်းဖြစ်ပါတယ်လို့ဂမ်ဘီယာတရားရေးဝန်ကြီးဒေါ်ဒါချယ်လိုကICJ တရားရုံးကိုတင်ပြလိုက်ပါတယ်။ဒါအပြင်2019ခုနှစ်နှိမ်နင်းမှုအတွင်းမှာမြန်မာနိုင်ငံက1948ခုနှစ်မျိုးတုံးတပ်ဖြတ်မှုဆိုင်ရာသဘောတူညီချက်ကိုဖောက်ဖျက်ခဲ့တယ်လို့ ICJ တရားရုံးမှာမြန်မာနိုင်ငံကိုဂမ်ဘီယာကတရားစွဲဆိုထားတာပါ။မြန်မာစစ်တပ်နဲ့အစွန်းရောက်မဘာသာတွေကြောင့်ရိုဟင်ဂျာတွေဟာအိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ကြပြီးအစုလိုက်အပြုံလိုက်မရင်းကျင့်ခံရတာအိမ်မီရှို့ခံရတာနဲ့တပ်ဖြတ်ခံရတွေကြုံတွေ့ခဲ့ရတယ်လို့သူကဆိုပါတယ်။ဂမ်ဘီယာနိုင်ငံရဲ့ရှေ့နေပေါ်ရိုက်လာကလည်းမြန်မာစစ်သားတွေရဲ့ရိုဟင်ဂျာတွေပေါ်အစုလိုက်အပြုံလိုက်မရင်းကျင်တာလေရင်ငါတွေကိုဖျက်တောက်တာခလင်းငယ်တွေကိုအရှင်လက်လက်မီးရှို့တပ်ဖြတ်တာတွေပါဝင်လူမျိုးတုံးတပ်ဖြတ်မှုနဲ့စစ်တပ်ကျူးလွန်တဲ့စစ်ရာဇဝတ်မှုတွေကိုတရားရုံးကိုတင်ပြလိုက်ပါတယ်။ဒီနေ့အချိန်ထိရိုဟင်ဂျာ1.1ခွန်တန်းဟာဘင်္ဂလားဒေ့ရှ်နိုင်ငံကော့ရှ်ဘဇာမှာရှိတဲ့ဒုက္ခသည်စခန်းတွေမှာနေထိုင်နေကြရဆဲဖြစ်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အာနာသိန်းစစ်အုပ်စုရဲ့ရွေးကောက်ပွဲအပိုင်းနဲ့ကျင်းပပြုလုပ်နေချိန်ရန်ကုန်မြို့လယ်ကောင်မှာရွေးကောက်ပွဲစန့်ကျင်ကြောင်းတကူတော်ဆန္ဒပြခဲ့တဲ့လူငယ်တအုပ်ဖမ်းဆီးခံခဲ့ရတယ်လို့သိရပါတယ်။မနေ့ကဇန်နဝါရီလ17ရက်နေ့မနက်9:00နာရီအချိန်ခန့်မှာရန်ကုန်မြို့လယ်ကောင်ကြောက်တရားမြို့နယ်ကမြို့တော်ခမ်းမရှိမှာအသက်22နှစ်အရွယ်လူငယ်တအုပ်ဖြစ်တဲ့ကိုမင်းထက်က
Reject the illegal election ဆိုတဲ့စာသားကိုကင်ဆောင်ပြီးစစ်တပ်ရဲ့ရွေးကောက်ပွဲကိုစတင်ကြောင်းတကူတော်ဆန္ဒပြခဲ့တာလို့သိရပါတယ်။အခုလိုစစ်ကော်မရှင်ရွေးကောက်ပွဲစတင်ကြောင်းတကူတော်ဆန္ဒပြခဲ့တဲ့လူငယ်ကိုစစ်ကော်မရှင်လက်အောက်ခံရဲတပ်ဖွဲ့ကကြောက်တရားမြို့နယ်ရဲစခန်းကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါတယ်။ဖမ်းဆီးခံရသူဟာတာမွေမြို့နယ်ကနတ်မောက်ရက်ကွက်ကြိုက်ကဆန်လမ်းမှာနေထိုင်သူလို့သိရှိရပြီးသူဆန္ဒပြချိန်ရန်ကုန်မြို့မှာလည်းစစ်ကော်မရှင်ကရွေးကောက်ပွဲအပိုင်းနှစ်ကျင်းပနေတာကြောင့်လုံခြုံရေးတင်းကျပ်ထားခြင်းလည်းဖြစ်ပါတယ်။ဒါအပြင်ရွေးကောက်ပွဲအပိုင်းနှစ်ကျင်းပချိန်မှာအာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကလည်းရန်ကုန်မြို့ကိုရောက်ရှိနေပြီးမဲရုံတွေကိုလှည့်လည်ကြည့်ရှုနေခြင်းလည်းဖြစ်ပါတယ်။စစ်ကော်မရှင်ရွေးကောက်ပွဲအပိုင်းနှစ်ကိုရန်ကုန်ကဗဟန်း၊ပပဲတန်း၊လာသာ၊ကော်မူ၊ကိုကြံကုန်း၊မြောက်တကုန်း၊ဒေါပုံ၊ပဇွန်နောင်၊လှိုင်း၊ရွှေပြည်သာ၊ထန်းတပင်၊လှဲကူ၊တောင်ကလာကိုကိုကျွန်းကြီးမြင့်နိုင်တဲ့အင်းစိန်မြို့နယ်တွေမှာမဲရုံစုစုပေါင်း1183ရုံနဲ့ကျင်းပခဲ့တာဖြစ်ပါတယ်ရှင်။မကွေးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းကံကောမြို့အဝင်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဝီလာစစ်စေးဂိတ်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်သားတဦးသေဆုံးခဲ့တယ်လို့ကံကောမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဂါးညီနောင်ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ညနေ6နာရီခန့်ကကံကောမြို့အဝင်မှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ရဲ့ဝီလာစစ်စေးဂိတ်ကိုတော်လိုင်းတပ်ဖွဲ့တွေကလက်နက်ကြီး32လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်ကစစ်သားတဦးသေဆုံးကထိခိုက်ဒဏ်ရာရရှိသူများပြားပြီးတော်လိုင်းရဲဘော်တွေကတော့ထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။ဒါအပြင်တရားထိပ်အထိကိုတက်လာတဲ့အကြမ်းဖက်စစ်သား3ယောက်ကိုလည်းလက်နက်ငယ်နဲ့ပစ်ခတ်တိုက်ခိုက်ခဲ့သေးပြီးစစ်တပ်အင်အားကခန့်မှန်းခြေ20ပဲရှိသလိုထိခိုက်ဒဏ်ရာရရှိသူတွေကိုကံကောမြို့ပေါ်မှာရှိတဲ့နေလဆေးရုံမှာစေကူသားမှုခံယူနေတာကိုသိရပါတယ်လို့ကံကောမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဂါးညီနောင်ရဲ့တာဝန်ရှိသူကပြောပါတယ်။အဲ့တိုက်ခိုက်မှုကိုကံကောခရိုင်တရင်7တရင်ခွန်ပကဖနဂါးညီနောင်တင်ကြပကဖဖရီကံကော YA တပ်ဖွဲ့နဲ့အတူ KKG တရင်9တို့ကပူးပေါင်းလှုပ်ဆောင်ခဲ့ရလို့သိရပါတယ်။အဲ့လိုပဲစကိုင်းတိုင်းရေဦးမြို့တွင်မြို့ဝင်ဂါဝီဂိတ်ကိုလည်းလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိနိုင်တယ်လို့ရွှေဘိုခရိုင်တရင်24ရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကရေဦးမြို့နယ်မှာအတူရောင်ရွေးကောက်ပွဲကျင်းပနေချိန်မြို့ဝင်ဂါဝီဂိတ်ကိုရွှေဘိုခရိုင်တရင်24ရဲ့ရဲဘော်တွေက40မမလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲဒီတိုက်ခိုက်မှုတွင်ဂျက်ဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိပေမဲ့လည်းအရေးအတွက်ကိုတော့တည်ပြုနိုင်တာမရှိသေးပဲတော်လိုင်းရဲဘော်တွေကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။အဲဒီဂျက်ဖက်စစ်သားတွေနဲ့ကမြင်နေရတဲ့အနေအထားဖြစ်ပြီးသူတို့ဘက်ကဘာမှမတုံ့ပြန်ပါပဲ4နာရီထိုးမှပဲမဲရုပ်ပိတ်တော့မဲ့အကြောင်းကိုဒီဘက်ကိုဟိုးနဲ့လှမ်းအော်ကြားတာမျိုးရှိခဲ့တယ်လို့တိုက်ခိုက်တာကနီးကပ်မှုရှိပါတယ်လို့ရွှေဘိုခရိုင်တရင်24ရဲ့ပြန်ကြားရေးတာဝန်ခံကပြောပြပါတယ်ရှင်။မကွေးတိုင်းဘက်ကိုဆက်ကြည့်အောင်ပါ။မကွေးတိုင်းငဖဲမြို့နယ်အမ်ပဒန်လမ်းပိုင်းနဲ့ပသိမ်မုံရွာလမ်းမကြီးတဝိုက်တို့မှာအလင်းဝင်ခဲ့တဲ့စစ်သား73ယောက်ဟာចောင်းသားလက်ယုံတပ်တော်ရဲ့ရဲဘော်တွေဖြစ်တာဝန်ထမ်းဆောင်နေတယ်လို့ចောင်းသားလက်ယုံတပ်တော်ထွေထွေတွင်ရင်မှုနဲ့နှွေငင်းကရန်ကုန်ခေတ်သစ်ကိုပြောပါရယ်ပြီးခဲ့တဲ့2လအတွင်းចောင်းသားတပ်ဦးចောင်းသားလက်ယုံတပ်တော်ရဲ့စစ်စင်ရေးနယ်မြေတစ်ခုဖြစ်တဲ့အမ်ပဒန်လမ်းပိုင်းနဲ့ပသိမ်မုံရွာလမ်းမကြီးတဝိုက်မှာရှိတဲ့အကြမ်းဖက်စစ်တပ်ကတပ်ချက်ကြီးတဦးနဲ့ဒုတပ်ချက်တဦးတို့ပါဝင်အလင်းဝင်ခိုးလုံလာသူစုစုပေါင်း73ယောက်ရှိခဲ့ပြီးအခုကတော့တပ်ဦးတပ်တော်ရဲ့ရဲဘော်တွေဖြစ်ဆက်လက်တာဝန်ထမ်းဆောင်နေပါတယ်။ဒါအပြင်အဲ့ဒီစစ်စင်ရေးနယ်မြေထဲမှာပဲအကြမ်းဖက်စစ်တပ်ကနေထွက်ပြေးလာသူတွေနဲ့တိုက်ပွဲတွေကနေဖမ်းဆီးရမိသူစုစုပေါင်း16ယောက်ရှိခဲ့ပြီးအဲ့ဒီစစ်တုံးပန်းတွေကိုတပ်ဦးတပ်တော်ရဲ့မူဝါဒတွေနိုင်ငံတကာစစ်ဥပဒေတွေနဲ့အညီထိန်းသိမ်းထားတယ်လို့ចောင်းသားလက်ယုံတပ်တော်ထွေထွေတွင်မှုနဲ့နှွေငင်းကပြောပါတယ်။လက်ရှိစစ်ကော်မရှင်တပ်မှထက်ကခိုင်းသမျှအမားအမှန်မခွဲခြားနိုင်ပဲလုပ်နေကြတဲ့တပ်သားကစပြီးတော့အစစ်စစ်အရာရှိတွေအနေနဲ့လည်းအချိန်မနှောင်းခင်အမှန်တရားဘက်ကိုရက်တီးပြည်သူကိုမျက်နှာမူပြီးဗတ်ပြောင်းခိုလုံကြဖို့အတွက်လေးလေးလက်နက်တိုက်တွန်းလိုပါတယ်လို့ចောင်းသားလက်ယုံတပ်တော်ထွေထွေတွင်ရင်မှုနဲ့နှွေငင်းကဆက်လက်ပြောပြပါတယ်။မျက်နှာမူကတော်လိုင်းရေးတာဝန်ထမ်းဆောင်လို့သူဘသူကိုမဆိုအတူတိုက်ပွဲဝင်ဖို့အတွက်လက်ကမ်းကြိုးဆိုပါတယ်လို့ဆိုထားပါတယ်ရှင်။ချင်းပြည်နယ်ဘက်ကိုကြည့်အောင်ပါ။ချင်းပြည်နယ်ဖလန်းမြို့နယ်တီပွားရွာမှာရှိတဲ့တိုက်နယ်စေးရုံကိုစစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အစာအုပ်တွေထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ည9:22မိနစ်ခန့်မှာ
ဖလန်းမြို့နယ်တီးပွားကြီးရွာမှာရှိတဲ့တိုက်နယ်စေးရုံကိုအကြမ်းဖက်စစ်တပ်ရဲ့တတအူးလေတပ်ကနေတက်လာတဲ့ဂျက်ဖိုက်တာတစ်စီးကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူတွေထိခိုက်မှုမရှိပေမဲ့လည်းစေးရုံအဆောက်အဦတွေကတော့ထိခိုက်ပျက်စီးသွားတယ်လို့ဒေသခံပြည်သူတအူးကပြောပါတယ်။ဒါအပြင်စကိုင်းတိုင်းချောင်းမြို့နယ်မှာလည်းအကြမ်းဖက်စစ်တပ်နဲ့ပြူစောထီတွေကကြီးရွာချင်းဆက်လမ်းပိုင်းတွေမှာနေမိုင်းတွေထောင်ထားခဲ့တယ်လို့ချောင်းမြို့နယ်တော်လိုင်းတပ်ချောင်း Revolution Army ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့မှာချောင်းမြို့နယ်ကင်မိုးတော်ရွာကအကြမ်းဖက်စစ်တပ်နဲ့ပြူစောထီတွေဟာသူတို့ရွာအနီးနားမှာရှိတဲ့ပြည်သူတွေအုံပြုနေတဲ့ရွာချင်းဆက်လမ်းပိုင်းတွေမှာနေမိုင်းတွေထောင်ထားခဲ့တာပါ။အဲ့ဒီနေမိုင်းတွေကိုမုံရွာခရိုင်အမှတ်15တရင်ရဲ့ရဲဘော်တွေကတွားရောက်ရှင်းလင်းပေးခဲ့ပြီးမိုင်း10လုံးကိုသိမ်းဆည်းရရှိခဲ့တယ်လို့ချောင်းမြို့နယ်တော်လိုင်းတပ်ချောင်း Revolution Army ရဲ့တာဝန်ရှိသူကဆက်လက်ပြောပြပါရရှင်။မန္တလေးတိုင်းဘက်မှာတော့မန္တလေးတိုင်းညောင်မြို့နယ်အတွင်းစစ်ကြောင်းထိုးခဲ့တဲ့အကြမ်းဖက်စစ်တပ်ကကြီးရွာတွေကိုစက်တိုက်မီးရှို့ဖျက်ဆီးတာကြောင့်နေ80ကျော်မီးလောင်ပြာကျခဲ့တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ3ရက်နေ့မှာညောင်မြို့ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာလက်ဝဲကြီးရွာကိုစတင်ဝင်ရောက်စီးနင်းခဲ့ပါရယ်။အဲဒီကနေတဆင့်ဇန်နဝါရီလ4ရက်နေ့မှာဇီးစမြေကြီးရွာကိုထပ်မံဝင်ရောက်စီးနင်းပြီးပြည်သူပိုင်နေအိမ်တွေကိုစတင်မီးရှို့ဖျက်ဆီးခဲ့ပါရယ်။အဲဒီစစ်ကြောင်းဟာဇန်နဝါရီလ9ရက်နေ့နဲ့6ရက်နေ့တို့မှာကြောက်ပြင်ကန်ရွာစကရွာကျအိုရွာကျအိုကျွန်းရွာနဲ့မီးလောင်ဖျားရွာကြီးရွာတွေကိုလည်းဆက်လက်မီးရှို့ဖျက်ဆီးခဲ့တာကြောင့်နေအိမ်80ကျော်မီးလောင်ပြာကျခဲ့ပါတယ်။လက်ရှိချိန်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းဟာစင်ကူးရဲစခန်းဘက်ကိုပြန်လည်ဆုတ်ခွာသွားပေမဲ့လည်းစစ်ကြောင်းထပ်ပြီးရောက်လာမှာကိုစိုးရိမ်တာကြောင့်လက်ဝဲရွာမကြီးတန်းရွာကံကြီးကုန်းရွာဇီးစမြင်ရွာကြောက်ပြင်ကန်ရွာစကရွာအနောက်အောင်ရွာကျအိုရွာကျအိုကျွန်းရွာနဲ့မီးလောင်ဖျားရွာတို့ကပြည်သူတွေတိမ်းရှောင်နေရဆဲဖြစ်ပါတယ်။ဒါအပြင်နေအလုံးရေကရွာ6ခုပေါင်းရင်နေအိမ်80ကျော်လောက်မီးရှို့ခံထားရပြီးတချို့ရွာတွေကပြန်ဝင်နေပေမဲ့တချို့ကတော့ကြောက်နေကြတော့ရွာနဲ့ဝေးတဲ့နေရာတွေမှာပဲနေကြတုံးပါလို့ဒေသခံပြည်သူတဦးကပြောပါတယ်။အဲ့လိုပဲဇန်နဝါရီလ10ရက်နေ့ကတနင်္သာရီတိုင်းကျိုးစုမြို့နယ်မှာလည်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကကြောက်တန်ငယ်ရွာကိုဝင်ရောက်ပြီးပြည်သူပိုင်နေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးတပ်ဖွဲ့တွေလည်းစစ်ရေးဆက်လက်တင်းမာနေတာကြောင့်ပြည်သူတွေလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်။စကိုင်းတိုင်းဘက်ကိုကြည့်အောင်ပါ။စကိုင်းတိုင်းစလင်းကြီးမြို့နယ်မြန်မာရန်စီကုမ္ပဏီမှာအထိုင်ချတပ်ဆွဲထားတဲ့စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ပြည်သူတအုပ်သေဆုံးသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့မနက်10:00နာရီဝန်းကျင်အချိန်ကနေစပြီးဒေသကာကွယ်ရေးတပ်တွေနဲ့ရန်စီကုမ္ပဏီတွေကအကြမ်းဖက်စစ်သားတွေအပြန်အလှန်လက်နက်ကြီးနဲ့ပစ်ခတ်မှုဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ကပစ်ခတ်တဲ့လက်နက်ကြီးမှာဝါဒန်ကြီးရွာတွေကိုကြားရောက်ပောက်ကွဲပြီးအသက်40ကျော်အရွယ်မျိုးသားတအုပ်သေဆုံးသွားခဲ့ရပါတယ်။ဒါအပြင်ဟိုတလောတုန်းကဆိုရင်အဲ့ဒီရန်စီကြီးရွာမှာရှိတဲ့အကြမ်းဖက်စစ်သားတွေကဘေးပတ်ဝန်းကျင်ရွာတွေကိုခိတ္တယာယီအထိုင်ချပြီးတော့နေသွားတာလည်းရှိတယ်လို့ဒေသခံပြည်သူတအုပ်ကဆိုပါရယ်။စလင်းကြီးမြို့နယ်မြန်မာရန်စီကုမ္ပဏီအတွင်းအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကဖြတ်တန်းသွားလာတဲ့ခရီးသွားပြည်သူတွေကိုဖမ်းဆီးနှိပ်စက်စစ်ဆေးတဲ့အပြင်တပ်ဖြတ်သားတွေကိုလည်းလှုပ်ဆောင်နေတယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။အီရန်နိုင်ငံနဲ့ဆက်လက်ပြီးစီးပွားရေးအရာဆက်ဆံနေတဲ့ဘယ်နိုင်ငံကိုမဆိုအမေရိကန်ပြည်ထောင်စုနဲ့ကုန်သွယ်မှုအားလုံးမှာအပြစ်ပေးတဲ့အနေနဲ့အခွန်ကောက်ခံသွားမယ်လို့ထရန့်ကပြောကြားလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်နဲ့စီးပွားရေးလုပ်နေတဲ့ဘယ်နိုင်ငံကိုမဆိုအမေရိကန်နဲ့ကုန်သွယ်သမျှပစ္စည်းအလုံးပေါ်25%အခွန်စည်းကြပ်မှုကိုရင်ဆိုင်ရမှာဖြစ်ပြီးဒီအစီအစဉ်ဟာချက်ချင်းအသက်ဝင်မှာဖြစ်တယ်လို့ကြေညာလိုက်ပါတယ်။အမေရိကန်သမ္မတထရန့်ကအီရန်နဲ့ကူတန်ရောင်းဝယ်ရေးဆက်လက်လုပ်ကိုင်နေတဲ့ဘယ်နိုင်ငံကိုမဆိုအဲ့ဒီအခွန်နှုန်းထားသတ်မှတ်သွားမယ်လို့ပြောဆိုခဲ့ပါတယ်။ဒီအပြစ်ပေးအရေးယူမှုဟာဝါရှင်တန်နဲ့ကုန်သွယ်မှုဆက်ဆံရေးအားလုံးကိုလွှမ်းခြုံထားမှာဖြစ်ပြီးဘယ်သူကမှချွင်းချက်ပေးမှာမဟုတ်ဘူးလို့သူကရှင်းရှင်းလင်းလင်းပြောကြားခဲ့ပါတယ်။အမေရိကန်သမ္မတထရန့်ကဒီချင်းချောက်မှုကိုထုတ်ပြန်ချက်အတော်များများမှာထက်ခါတလဲလဲပြောဆိုခဲ့ပြီးအီရန်နဲ့ကုန်သွယ်မှုမှာပါဝင်ပတ်သက်နေတဲ့နိုင်ငံတွေဟာအမေရိကန်နဲ့ဆက်ဆံသမျှအပေးယူအားလုံးမှာအခွန်စည်းကြပ်မှုတွေနဲ့ရင်ဆိုင်ရမှာဖြစ်ကြောင်းအလေးနဲ့ပြောကြားခဲ့ပါတယ်။ဒီကြေညာချက်ဟာထရန့်ရဲ့စီးပွားရေးအရာဖိအားပေးမှုလှုပ်ရှားမှုမှာနောက်ထပ်တင်းမာမှုတစ်ခုဖြစ်လာစေခဲ့ပြီး
အမေရိကန်ဈေးကွက်ထဲဝင်ရောက်ခွင့်ရရှိရေးကိုအီရန်နဲ့ကုန်သွယ်မှုမပြုလုပ်ရေးဆိုတဲ့အချက်နဲ့ချိတ်ဆက်လိုက်တာလည်းဖြစ်ပါရဲ့ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တရုတ်သမ္မတရှီကျင်းဖျင်နဲ့တွေ့ဆုံပြီးတပတ်အကြာမှာတောင်ကိုရီးယားသမ္မတအီဂျေမြောင်ဟာဂျပန်ကိုထိပ်သီးအစည်းအဝေးအတွက်တွားရောက်မှာဖြစ်ပါတယ်။တောင်ကိုရီးယားသမ္မတအီဂျေမြောင်ကတရုတ်နဲ့ဂျပန်အိန္ဒိချင်းနိုင်ငံလုံးနဲ့ဆက်ဆံရေးကိုမျှခြေဖြစ်အောင်ကြိုးပမ်းနေပြီးဒါဟာဉာဏ်ရည်တု AI လိုမျိုးစီးပွားရေးနယ်ပယ်တွေမှာသဘောတူညီချက်တွေရရှိဖို့ပုံမလွယ်ကူစေနိုင်ပါတယ်။တောင်ကိုရီးယားသမ္မတအီဂျေမြောင်ဟာတရုတ်သမ္မတရှီကျင်းဖျင်နဲ့တွေ့ဆုံခဲ့ပြီးတပတ်အကြာမှာလာမယ့်အင်္ဂါနေ့ဇန်နဝါရီလ23ရက်နေ့မှာဂျပန်ဝန်ကြီးချုပ်ဆာနာရီတကာအီချီနဲ့ထိပ်သီးအစည်းအဝေးပြုလုပ်ဖို့စီစဉ်ထားပါတယ်။ဒါဟာအိန္ဒိချင်းနိုင်ငံလုံးနဲ့ဆက်ဆံရေးကိုမျှတအောင်ထိန်းညှိဖို့ဆိုးရဲ့ကြိုးပမ်းချက်တစ်ခုဖြစ်ပါတယ်။ဂျပန်နိုင်ငံနာရန်မြို့မှာပြုလုပ်မဲ့ဒီထိပ်သီးအစည်းအဝေးဟာပေကျင်းနဲ့တိုကျိုကြားတန်တမန်ရေးရာအငင်းပွားမှုတွေမြင့်တက်နေချိန်မှာပေါ်ပေါက်လာခဲ့တာဖြစ်ပြီးဝန်ကြီးချုပ်တာကာအီချီအနေနဲ့အမေရိကန်ဂျပန်တောင်ကိုရီးယား၃နိုင်ငံဆက်ဆံရေးခိုင်မာမှုကိုအလေးပေးပြောကြားလိမ့်မယ်လို့အကဲခတ်တွေကမျှော်လင့်ထားကြပါတယ်။အီဂျင်မြောင်ဟာတရုတ်နဲ့ဂျပန်ကြားဆက်ဆံရေးကိုမျှခြေဖြစ်အောင်စ조사နေတာဖြစ်ပြီးအဲ့လိုလှုပ်ဆောင်ခြင်းနဲ့ AI လိုမျိုးစီးပွားရေးကဏ္ဍတွေမှာသဘောတူညီချက်တွေရယူဖို့ပုံမလွယ်ကူလာနိုင်ပါတယ်။တရုတ်နဲ့ဂျပန်ကြားပဋိပက္ခဒေသတွင်းငြိမ်းချမ်းရေးအတွက်မကောင်းပေမဲ့ဆိုးရအနေနဲ့လက်ရှိဖြစ်ပွားနေတဲ့အငြင်းပွားမှုတွေထဲမှာဝင်ရောက်ဆွတ်ဖက်မှာမဟုတ်ဘူးလို့အီဂျင်မြောင်ကပြောကြားခဲ့ပါတယ်။ထိုင်ဝမ်ရေးနဲ့ပတ်သက်ပြီးဂျပန်ရဲ့ရည်တည်ချက်ပေါ်တရုတ်သမ္မတရှီကျင်းဖျင်ကအလွန်ဆိုးရွားတဲ့အမြင်ရှိနေတာကတော့ရှင်းလင်းပေမဲ့ဒါဟာတရုတ်နဲ့ဂျပန်ကြားကကိစ္စဖြစ်ပြီးတောင်ကိုရီးယားအနေနဲ့အနက်အရှိုင်းပါဝင်ပတ်သက်ဖို့ဒါမှမဟုတ်ကြောင်းဝင်ဆွတ်ဖက်ဖို့ကိစ္စမဟုတ်ဘူးလို့အီဂျင်မြောင်ကဂျပန်ရုပ်သံလိုင်း NHK နဲ့အင်တာဗျူးမှာပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလတုန်းကဝန်ကြီးချုပ်တာကာအီချီကတရုတ်ကထိုင်ဝမ်ကိုတိုက်ခိုက်မယ်ဆိုရင်ဒါဟာဂျပန်ရဲ့တည်ရှိမှုအတွက်ချိန်ချောက်မှုလို့ယူဆနိုင်ပြီးတိုကျိုဘက်ကစစ်ရေးအရာတုံ့ပြန်မှုတွေရှိလာနိုင်တယ်လို့ပြောကြားခဲ့တဲ့ပုံပေကျင်းကအကြီးအကျယ်စိတ်ဆိုးဒေါသထွက်ခဲ့ပါတယ်။အဲ့လိုတရုတ်နဲ့တင်းမာမှုတွေရှိနေတဲ့အတွက်ဂျပန်အနေနဲ့တောင်ကိုရီးယားနဲ့တန်တမန်ရေးရာဆက်ဆံရေးကိုမဟာဗျူဟာမြောက်မိတ်ဖက်အဖြစ်ပုံမခိုင်မာအောင်လှုပ်ဆောင်လာနိုင်တယ်လို့ဟန်ကွန်းနိုင်ငံသားရဲ့တက္ကသိုလ်ကဂျပန်အရေးကျွမ်းကျင်သူအီချမ်းမင်းကဆိုပါတယ်။တောင်ကိုရီးယားသမ္မတအီဂျင်မြောင်နဲ့ဝန်ကြီးချုပ်တာကာအီချီတို့ဟာတွေ့ဆုံချိန်တွင်ဂျပန်တရုတ်အငင်းပွားမှုအကြောင်းဆွေးနွေးနိုင်ခြေရှိတယ်လို့အီဂျင်မြောင်ရဲ့လုံခြုံရေးကြံပေးဝီဆောင်လက်ကပြောပါတယ်။ဒါပေမဲ့တောင်ကိုရီးယားအနေနဲ့တစ်ဖက်ကနေပါဝင်မှုမရှိဘူးလို့အကဲခတ်တွေကဆိုပါတယ်။မြောက်ကိုရီးယားအရေးကိစ္စတွေတောင်ကိုရီးယားကျွန်းဆွယ်နျူကလ িয়ার ကင်းစင်ရေးနဲ့မြောက်ကိုရီးယားကဖမ်းဆီးခေါ်ဆောင်သွားတဲ့ဂျပန်နိုင်ငံသားတွေရဲ့အရေးကိစ္စတွေကလည်းအစည်းအဝေးအစီအစဉ်မှာပါဝင်လာဖို့ရှိပါတယ်။အီဂျင်မြောင်ရဲ့ဂျပန်ခီးစဉ်ဟာ2ရက်တာကြာမြင့်မှာဖြစ်ပြီးတရုတ်ခီးစဉ်4ရက်ထပ်ပိုတိုပါတယ်။ဒါဟာပြီးခဲ့တဲ့နှစ်ကနှစ်နိုင်ငံသဘောတူညီထားတဲ့ပုံမှန်ပြန်လည်သွားရောက်တဲ့ Shuttle Diplomacy လှုပ်ရှားမှုရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်ရှင်။ဆက်လက်ပြောပြပေးမယ့်သတင်းကတော့အမေရိကန်ပြည်ထောင်စုကကုလသမဂ္ဂကိုဖျက်ဆီးနေတဲ့အရှက်မရှိတဲ့လှုပ်ရှားမှုတွေကိုကျူးလွန်နေတယ်လို့မြောက်ကိုရီးယားကဝေဖန်ရှုတ်ချလိုက်ပြီးဝါရှင်တန်အနေနဲ့ဆက်ဆုပ်ဖွယ်ရာဇဝတ်မှုကိုကျူးလွန်နေတယ်လို့လည်းကန့်ကွက်ပြောဆိုလိုက်ပါတယ်။နယူးယောက်မြို့မှာရှိတဲ့ကုလသမဂ္ဂဆိုင်ရာမြောက်ကိုရီးယားတန်ယုံကမြောက်ကိုရီးယားအပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုမြောက်ကိုရီးယားအစိုးရကချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်နဲ့ပတ်သက်လို့အမေရိကန်ကရှင်းလင်းပွဲပြုလုပ်ဖို့စီစဉ်နေမှုအပေါ်မှာမြောက်ကိုရီးယားကပြင်းပြင်းထန်ထန်ကန့်ကွက်ကြောင်းမြောက်ကိုရီးယားနိုင်ငံပိုင် KCNA နဲ့သတင်းဌာနကကြေညာလိုက်ပါပဲ။နယူးယောက်မြို့မှာရှိတဲ့ကုလသမဂ္ဂဆိုင်ရာမြောက်ကိုရီးယားတန်ယုံကမြောက်ကိုရီးယားပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုမြောက်ကိုရီးယားအစိုးရကချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်လို့အမေရိကန်ကရှင်းလင်းပွဲပြုလုပ်ဖို့စီစဉ်နေမှုအပေါ်မှာမြောက်ကိုရီးယားကပြင်းပြထန်ထန်ကန့်ကွက်ကြောင်းမြောက်ကိုရီးယားနိုင်ငံပိုင် KCNA နဲ့သတင်းဌာနကကြေညာလိုက်တာပါ။ဒါအပြင်အဲ့လိုတွေလှုပ်ဆောင်မဲ့အစားကုလသမဂ္ဂမှာအမေရိကန်ပေါ်မေးခွန်းထုတ်ပြီးပွပွင့်လင်းလင်းဆွေးနွေးတင်တာဟာအမေရိကန်ရဲ့ဆက်ဆုပ်ဖွယ်ရာဇဝတ်မှုတွေသာဖြစ်တယ်လို့မြောက်ကိုရီးယားတန်ယုံကပြောဆိုလိုက်ပါတယ်။မြောက်ကိုရီးယားတန်တမန်တွေကဘလို့ရာဇဝတ်မှုမျိုးကိုဆိုတာကိုတော့အတိအကျမပြောပေမဲ့အမေရိကန်ကဗင်နီဇွဲလားသမ္မတနီကိုလတ်မာဒူရိုကိုဖမ်းဆီးထိန်းသိမ်းခဲ့ပြီးတပတ်အကြာမှာမြောက်ကိုရီးယားရဲ့ဝေဖန်မှုကထွက်ပေါ်လာတာဖြစ်ပါတယ်။ဗင်နီဇွဲလားလိုစစ်စင်ရေးမျိုးမှာမြောက်ကိုရီးယားခေါင်းဆောင်ပိုင်းအတွက်6အိမ်မက်တစ်ခုတစ်ပွဲဖြစ်နေပြီးအဲ့လိုတိုက်ခိုက်စစ်စင်ရေးမျိုးပြုလုပ်လာမှာကိုကြောက်ရွံ့နေကြရလဲဖြစ်ပါတယ်။ဒါအပြင်အမေရိကန်ကမြောက်ကိုရီးယားကိုအာဏာကနေဖယ်ရှားဖို့ကြိုးပမ်းနေတယ်လို့လည်းမြောက်ကိုရီးယားကမကြာခဏဆွဆွဲလေ့ရှိပါတယ်။မြောက်ကိုရီးယားဟာနျူကလ িয়ার နဲ့ဒုံးကျည်အစီအစဉ်တွေကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ပြင်းထန်တဲ့ပိတ်ဆို့မှုတွေအောက်မှာအရေးယူခံထားရတာပဲဖြစ်ပါတယ်ရှင်။
အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အိန္ဒိယဝန်ကြီးချုပ်မိုဒီနဲ့ဂျာမနီရဲ့ Deputy Friedrich Merz တို့ဟာဂူဂျာရတ်ပြည်နယ်မှာဒီနေ့တွေ့ဆုံခဲ့ကြပြီးတဲ့နောက်နှစ်နိုင်ငံကြားကာကွယ်ရေးလုံခြုံရေးနဲ့နည်းပညာကဏ္ဍတွေမှာပုံမနီးကပ်စွာပူးပေါင်းဆောင်ရွက်သွားမယ်လို့ကြေညာလိုက်ပါတယ်။ဂျာမနီရဲ့ Deputy Merz ကအိန္ဒိယအနေနဲ့ရုရှားစီကနေစစ်လက်နက်ပစ္စည်းတွေဝယ်ယူနေတဲ့ရိုးရာမိခိုမှုကနေရုန်းထွက်နိုင်ဖို့ဂျာမနီကကူညီပေးခြင်းတယ်လို့ပြောကြားခဲ့ပါတယ်။ဒါအပြင်အင်ဒိုပစိဖိတ်ဒေသလုံခြုံရေးအတွက်နှစ်နိုင်ငံလေတပ်နဲ့ရေတပ်တွေပူးပေါင်းစစ်ရေးလေ့ကျင့်မှုတွေလှုပ်ဆောင်ဖို့လည်းဆန္ဒရှိနေပါတယ်။နှစ်နိုင်ငံကြားလက်ရှိနေတဲ့ဒေါ်လာ90ဘီလီယံတန်ဖိုးရှိတဲ့ကုန်သွယ်မှုကိုပုံမတိုးမြင့်မှုသဘောတူညီချက်အများပြားကိုလက်မှတ်ရေးထိုးခဲ့ကြပါတယ်။အထူးသဖြင့်လျှက်ကူးပစ္စည်းနဲ့အရေးပါတဲ့တွင်းထွက်တန်ရန်ဇာတာတွေထောက်ပံ့မှုကွင်းဆက်ခိုင်မာစေဖို့ပူးပေါင်းလှုပ်ဆောင်သွားမှာပါ။ဒါအပြင်ဂျာမနီကုမ္ပဏီကအိန္ဒိယရေတပ်အတွက်ရေငုပ်သင်္ဘော6စင်းတိစောက်ပေးမဲ့ကိစ္စကိုလည်းညှိနှိုင်းနေကြပါတယ်။ဒီသဘောတူညီချက်ဟာအိန္ဒိယရဲ့ဟောင်းနှွမ်းနေတဲ့ရုရှားလုပ်တဲ့ရေငုပ်သင်္ဘောတွေနေရာမှာစားထိုးဖို့ဖြစ်ပါတယ်။ဒါဟာ Deputy Merz အနေနဲ့ပြီးခဲ့တဲ့မေလမှာယာတို့လက်ခံပြီးတဲ့နောက်ပိုင်းအာရှနိုင်ငံတစ်ခုကိုပထမဆုံးအကြိမ်လာရောက်တဲ့ခီးစဉ်ဖြစ်ပါတယ်။ဝန်ကြီးချုပ်မိုဒီကလည်းအခုလိုအိန္ဒိယကိုပထမဆုံးဖြစ်ရွေးချယ်လာရောက်တဲ့အတွက်ဂုဏ်ယူတယ်လို့လည်းပြောကြားခဲ့ပါတယ်။အခုလိုသိဆုံမှုဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ကုန်သွယ်ရေးအခွန်တိုးမြင့်မှုတွေနဲ့တရုတ်ရဲ့စိန်ခေါ်မှုတွေကြားမှာကမ္ဘာနိုင်ငံရေးအခင်းအကျင်းတွေအတွက်နှစ်နိုင်ငံလုံးကအားချင်းပူးပေါင်းဖို့စ조사နေရလဲဖြစ်ပါတယ်။ဂျာမနီရဲ့ Deputy ဟာအင်္ဂါနေ့မှာတော့အိန္ဒိယရဲ့နည်းပညာမြို့တော်ဖြစ်တဲ့ဘန်ဂလိုကိုဆက်လက်သွားရောက်မှာဖြစ်ပါတယ်။လက်ရှိဂျာမနီမှာအိန္ဒိယနွယ်ဘွား3သိန်းဝန်းကျင်နေထိုင်ပြီး IT နဲ့ဘဏ်လုပ်ငန်းကဏ္ဍတွေမှာရေးပါတဲ့နေရာကနေပါဝင်နေကြပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့နိုင်ငံတကာသတင်းတွေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ